ကေ <py> ာက်ပ ok ဲသ um in ီးနှ e ံတွေအမေရိကန်ဒေါ်လာဘီလီယံနဲ့ချီဖြည့်ဆည်းပြီးရေရှီမှာစားနပ်ရိက္ခာအခက်ကြုံနိုင်တဲ့ကျိုင်းကောင်အုပ်ကြတဲ့အန်ဒီယိုပါကစ္စတန်နဲ့တမားရွေးယှဉ်ဆိုင်နေရပါတယ်။နှွေသီးနှံတွေဖြစ်တဲ့ဝါခွံကြံနဲ့စပါးတွေကိုရိတ်သိမ်းချိန်မှာကျိုင်းကောင်တွေဖြည့်ဆည်းတာနဲ့ကြုံတွေ့ရတာပါ။မေလ26ရက်ကအစ္စလာမဘတ်မြို့မှာလှုပ်တဲ့သတင်းစာရှင်လင်းဘွဲအတွင်းတဘာဝဘအန်ဒီရဲ့စီမံခန့်ခွဲရေးအဖွဲ့ NDMA အကြီးအကဲက ပါကစ္စတန်ဟာ covid-19 အပြင်နောက်ထပ် bnd ရဲ့နှစ်ခုဖြစ်တဲ့ကျိုင်းကောင်ကြမှုနဲ့ရေဘေးကိုသတိပေးခဲ့ပါတယ်။နိုင်ငံတော်ကမှာကျိုင်းကောင်နှိမ်နင်းရေးလှုပ်ဆောင်မှုအမျိုးသားကျိုင်းကောင်ထိန်းချုပ်ရေးစင်တာ nlcc ကိုဖွဲ့စည်းထားတယ်လို့လည်းအဲ့ဒီအကြီးအကဲကပြောပါတယ်။ ကျိုင်းကောင်နှိမ့်နှေးကို NDMA အဖွဲ့1900အကူအညီနဲ့စတင်ပြီးဘက်ကစ္စတန်စစ်တပ်ကတပ်ဖွဲ့ဝင်900ကိုတာဝန်ပေးထားပါရတယ်။ဒါအပြင်ဘက်ကစ္စတန်စစ်ရဟတ်ရင်90အပအဝင်၄0ရင်60နဲ့လေကြောင်းကနေပို့တဲ့ဆေးဖြနာတွေလည်းလုံးဆောင်ခဲ့ပါရတယ်။ကျိုင်းကောင်အုပ်တွေဟာကောင်ရီတန်း900အထိပတ်ဝင်သွားလာကြပြီးတနည်းကိုမိုင်60အထိခရီးသွားနိုင်တယ်လို့သိရပါရတယ်။ဒါအပြင်တစ်စတူရန်မီတာမှာကျိုင်းကောင်ဥတစ်ထောင်ဥဥနိုင်တယ်လို့ Riders သတင်းမှရေးသားထားပါတယ်ရှင်။